ါပါရှင် Good Morning News Channel ကနေကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့စစ်ကောင်းဆောင်နေဖြင့်တရုတ်စီမံကိန်းနေပေါ်လက်တွေ့ကြကြကာကွယ်ပင်တရုတ်တမ်မတ်ကြီး Mrs. Maja တိုက်တွန်းရှမ်းပြည်မြောက်ပိုင်းပါဝင်နိုင်ငံတော်တိုက်ပွဲတွေအရှိန်ဟုန်မြင့်ပြင်းထန်လာမှုကြောင့်အာဏာသိမ်းစစ်ကောင်းဆောင်နေဖြင့်တရုတ်စီမံကိန်းနဲ့ဝန်ထမ်းတွေရဲ့ဘေးကင်းလုံခြုံရေးကိုလက်တွေ့ကြကြကာကွယ်ပင်မြန်မာနိုင်ငံဆိုင်ရာတရုတ်တမ်မတ်ကြီးကတိုက်တွန်းပြောဆိုခဲ့ကြောင်းသိရပါတယ်စစ်ကောင်းဆောင်ပေါ်ကြုံမှုစဉ်မြောက်လိုင်းကရှမ်းကုန်းမြို့အခြေဆိုင်မြန်မာနိုင်ငံဆိုင်ရာတရုတ်တမ်မတ်ကြီးဖြစ်တာဝန်ထမ်းဆောင်ရဲ့ရောက်ရှိနေတဲ့ Mrs. Ja ကိုရမန်နေ့ဩဂုတ်လ22ရက်နေ့ကနေပြည်တော်မှာတွေ့ဆုံခဲ့ပြီး၎င်း၏တမ်မတ်ခန့်အလှကိုလက်ခံခဲ့ကြောင်းသိရပါတယ်။ယင်းတွေ့ဆုံမှုမှာတရုတ်တမ်မတ်ကြီးကမြန်မာနိုင်ငံရှိတရုတ်စီမံကိန်းနဲ့ဝန်ထမ်းတွေရဲ့ဘေးကင်းလုံခြုံရေးကိုလက်တွေ့ကြကြထိန်းသိမ်းကာကွယ်ပေးပြီးတော့နှစ်ဦးနှစ်ဖက်ကုလူဖလဲပူးပေါင်းဆောင်ရွက်မှုအတွက်ဘေကင်းသောပတ်ဝန်းကျင်ဖန်တီးပင်ရဲ့မျောလင့်သည်ဟုပြောခဲ့ကြောင်းတရုတ်တန်ရုံရဲ့ထုတ်ပြန်ချက်အရသိရပါသည်တရုတ်ဆိုရနေဖြင့်ရခုကဲ့သို့တောင်းဆိုနေမှုကစစ်ကောင်စီပြင်နန်းနမိတ်ချင်းတီးဆန်နေတဲ့တိုင်းဒေသလက်နက်ကိုင်တွေနဲ့လည်းတောင်းလျှောက်ရှိနေသဖြင့်မြမအရေးအခြေခံမှုပြောင်းလဲစရာမရှိကြောင်းတရုတ်မြမအရေးလေလာဆောင်ကြည့်သူဒေါက်တာလှကျော်စွာကဆိုပါသည်စစ်ကောင်စီကိုတောင်းဆိုသလိုပဲနန်းနမိတ်ချင်းဆက်နေတဲ့လက်နက်ကိုင်ဖွဲ့စည်းတွေကိုလည်းတောင်းဆိုနေတာပါပဲသူရဲ့ရင်းနှီးမြှုပ်နှံမှုတွေမထိခိုက်ရပါဘူးသူလူတွေမထိခိုက်ရပါဘူးဒါမျိုးကတော့သူတောင်းလျှောက်တောင်းဆိုနေတာဖြစ်ပါတယ်အဲ့ဒီတော့တရုတ်ရဲ့ချီကံမှုကပြောင်းလာစရာမရှိဘူးဟုလည်းပြောပြထားပါတယ်စစ်ကောင်စီကတော့ဆိုပါကိစ္စရဲ့ပေါ်သတင်းချန်လှက်ပြီးနှစ်နိုင်ငံကြားအပြန့်အလဲယုံကြည်မှုနဲ့ပူးပေါင်းမှုတွေတိုးတက်စေရင်ဆောင်ရွက်သွားရင်နိုင်ငံတကာမျက်နှာစာမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတရုတ်နိုင်ငံနေဖြင့်ရပ်တည်ဆောင်ရွက်ပေးလျက်ရှိတဲ့အခြေအနေတွေစသည်တို့ကသာအလေးပေးဖော်ပြခဲ့သည်ကို၎င်းတို့ရဲ့ဝါဒဖြန့်သတင်းစာတွေရသိရပါသည်။ရင်းအပြင်နှစ်နိုင်ငံချိန်ဆမှုတွေတွန်းမြင့်ပြီးသမ္မတရှီကျင်ဖင်ရဲ့2020ပြည့်နှစ်မြန်မာနိုင်ငံခီးစဉ်တွင်ရောက်ရှိခဲ့သောသဘောတူညီမှုရလဒ်တွေကိုအထူးတကားအကောင့်ထဲဖော်ရန်နဲ့တရုတ်နိုင်ငံအကျိုးစီးပွားရေးနဲ့ပတ်သက်ပြီးစစ်ကောင်ဆောင်ရဲ့ကတိပေးပြောဆိုမှုတွေကိုလည်းဖော်ပြထားခြင်းမရှိပါဘူး။စစ်ကောင်ဆောင်ကနှစ်နိုင်ငံနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးကိုလက်တွေ့ကျကျကာကွယ်ဆောင်ရှားသွားမည်ဖြစ်ပြီးတရုတ်နိုင်ငံလုံခြုံရေးနဲ့အကျိုးစီးပွားကိုထိခိုက်ပျက်ပြားစေမဲ့မြေတီကိစ္စရပ်ကိုမစိုးခွင့်ပြုမည်မဟုတ်ကြောင်းပြောကြားခဲ့ကြောင်းတရုတ်တန်ရုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါသည်။မြမရေတရုတ်ရဲ့ခြေကံမှုကမပြောင်းလဲနိုင်ပါဘူးထိပ်ပိုင်ကောင်ဆောင်သမ္မတရှိ Police Bureau ဖွင့်ဝင်တဲ့နိုင်ငံသားရေးဝန်ကြီးဝန်ကြီးတို့တန်တိတ်ထံပိုင်ဖြတ်ထားမှုပြသထားပြီးဖြစ်ပါသည်။ဖြစ်အောင်ဆက်အကောင့်ထဲပေါ်ဖို့စိတ်ပိုင်းဖြတ်မှုရှိပါတယ်နိုင်ငံကြီးဆိုတော့အင်အားလည်းရှိတယ်လို့အမည်မဖော်လို့သူနိုင်ငံကြီးလေလာတုံးသက်သူတောက်ကပြောပါတယ်လက်ရှိမှာရှမ်းမြောက်ဒေသအပဝင်ဆက်ဆက်နေသောမြန်မာနိုင်ငံအလဲပိုင်းဒေသများရှိတရုတ်ရင်းနှီးမြုပ်နှံမှုစီမံကိန်း16ခုရှိတဲ့နဲ့10ခုကိုယခုနှစ်ဩဂုတ်လ18ရက်နေ့ EO တွေနဲ့ PDF တို့ကအပြည့်အဝထိန်းချုပ်ထားကြောင်းမြမမဟာဗျူဟာနဲ့မူဝါဒရေးရာလေလာရေးဖွဲ့ ISP မြန်မာရဲ့ထုတ်ပြန်ကြေညာသိရပါတယ်ထို့ပြင်တရုတ်မြန်မာရေနံနဲ့တဘာဒံငွေပိုင်လိုင်းနှင်းဆက်ဖြတ်ကျော်တက်အားလိုင်းနဲ့အပြည်ပြည်ဆိုင်ရာကုန်းတွင်းရေချောင်းကုန်တယ်ရေးစင်းကြံတဲ့တို့ပါဝင်မူဆယ်မန္တလေးရထားလမ်းနဲ့ကုန်တယ်ရေးလမ်းကြောင်းတွေကိုလည်း EEO တွေကတစိမ့်တစ်ပိုင်းထိန်းချုပ်ထားကြောင်းသိရှိရပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့မြင်းချံခရိုင်အထူးစစ်ဆင်ရေးတွင်စစ်ကောင်စီရဲ့တောင်းဝင်ပေါ်ပါဝင်ကိုဦးသိဆောင်အညာဒေသတွင်ရှိတော်လည်ရေးတပ်ဖွဲ့တွေကမြင်းချံခရိုင်ထူးစစ်ဆင်ရေးဖြင့်စစ်ရေးဖော်ဆောင်ကစစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသိရပါသည်။မြင်းချံခရိုင်ထူးစစ်ဆင်ရေးကိုပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့ကစတင်ပြီးရမန်နေ့21ရက်နေ့ထိနှစ်ထိုးကြီးနဲ့တောင်တာမြို့တွေပေါ်နေရာခြားခုမှာတော်လည်ရေးတပ်တွေကတိုက်ပွဲဖော်ဆောင်ခဲ့ကြောင်းမြင်းချံဘလတ်တိုက်က MPD တပ်ဖွဲ့ရဲ့ကောင်းဆောင်ပူမိုက်ခဲထံကနေသိရပါသည်။စစ်ကောင်စီဘက်ကတေဆုံးခဲ့သူတွေအတွက်သုံးဖွင့်ဖို့လဲပါပါတယ်ကင်းဆောင်နေတဲ့ကောင်တွေကိုဝင်တိုက်တဲ့ချိန်မှာမျက်မြင်သေးတာတွေလည်းရှိပါတယ်သုံးဖွင့်အရာရှိကတော့ပျော်ပွဲစံပြဘက်မှာဖြစ်တဲ့တိုက်ပွဲမှာသေးတာလို့ MPT တပ်ဖွဲ့ခေါင်းဆောင်ပူမိုက်ခဲကပြောပါတယ်ဩဂုတ်လ10ရက်ကနေ21ရက်နေ့ထိမြင်းချံခရိုင်ထူးစစ်ဆင်ရေးအတွင်းမြင်းချံမြို့ခမရ15တန်ရဲပါဝင်မြို့နယ်ထဲရှိ400ဆုံးဖြူစော်တီစကန်တစ်ပင်ရှိကြရနီးပြောပွဲစံပြကြရနီးရွာကြီးကြရနီးနဲ့နထိုးကြီးမြို့နယ်ရှိမန်လယ်ကြီးရနီးတို့မှာတိုက်ပွဲတွေဖြစ်ပွားခဲ့ကြောင်းမြင်းချံဘလတ်တိုက်က MPD တပ်ဖွဲ့ကထုတ်ပြန်ထားပါတယ်အဆိုပါတိုက်ပွဲတွင်စစ်ကောင်စီဘက်ကအရာရှိတအုပ်ပါဝင်ကိုဦးတေဆုံးပြီး၈ဦးဒဏ်ရာရရှိခဲ့ကြောင်းနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှရဲဘော်တအုပ်တေဆုံးခဲ့ကြောင်းသိရပါတယ်မြင်းချံခရိုင်ထူးစစ်ဆင်ရေးကိုမြင်းချံဘလတ်တိုက်က MPD အမှတ်9တပ်ရင်းမြင်းချံခရိုင်တပ်ရင်း12348မြင်းချံခရိုင်ဒရုန်းတပ်ရင်းနဲ့တခြားလိုကယ် PDF တော်လိုင်းပူပေါင်းတပ်ဖွဲ့တွေကပူပေါင်းလုံဆောင်ခဲ့ခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့
တနုဖြူမှာအောက်ချုပ်ရည်မှုနဲ့ယာယီမှုကပြည်သူစစ်မှုထမ်းမဲပေါတူကိုငွေကျပ်သိန်း30တောင်းယူပြီးမဲပေါတူမဲမပေါတူကိုချိန်ချောက်ပြီးအစားထိုးစစ်မှုထမ်းကိုင်းအေယာဝတီတိုင်းတနုဖြူမြို့နယ်မှာစစ်ကောင်စီကရက်ကျေးအောက်ချုပ်ရည်မှုနဲ့အဖွဲ့ကပြည်သူစစ်မှုထမ်းမဲပေါတူကိုကျပ်ငွေသိန်း30တောင်းယူပြီးမဲမပေါတူကိုချိန်ချောက်ပြီးစစ်မှုထမ်းကိုင်းကြောင်ဒေသခံတွေထံကနေသိရပါတယ်ဖန်ခါကွင်းကျေးရွာအောက်စုအောက်ချုပ်ရည်မှုဦးမင်းမင်းစိုးနဲ့ယာယီမှုဦးဖို့ကျော်တို့ကမဲပေါတူထံကကြံ့ငွေသိန်း30တောင်းယူခဲ့ပြီးမဲမပေါတဲ့လူငယ်တအုပ်ကိုအဓမ္မလူစားထိုးခဲ့ခြင်းဖြစ်တယ်ဟုဒေသခံတွေကပြောပါတယ်။ထို့အပြင်အောက်ချုပ်ရည်မှုဦးမင်းမင်းစိုးနဲ့၎င်း၏တပည့်ယာယီမှုဦးဖို့ကျော်တို့ကမဲပေါတူတွေကိုငွေတောင်းအဓမ္မလူစားထိုးတဲ့အပြင်ပြည်သူစစ်မှုထမ်းတွေအတွက်ထောက်ပံ့ရုံစုကတက်အိမ်လျင်ကြံ့ငွေ3000ထပ်မံတောင်းယူကြောင်းဒေသခံတွေကပြောပါတယ်။စစ်ကောင်စီကအောက်ချုပ်ရည်မှုဦးမင်းမင်းစိုးနဲ့ယာယီမှုဦးဖို့ကျော်ကစစ်ကောင်စီတပ်နဲ့ပူးပေါင်းပြီးဖန်ခါကွင်းကျေးရွာအောက်စုတွင်တရားမဝင်လောင်းကစားတွေကိုယ်တိုင်လဲပြုလုပ်သလိုလိုင်းကျေးတွေယူပြီးအောက်စုတွင်လောင်းကစားဝိုင်းတွေခွင့်ပြုထားကြောင်းဒေသခံတွေကပြောပါတယ်။လက်ရှိမှာလဲစစ်ကောင်စီကအောက်ချုပ်ရည်မှုဦးမင်းမင်းစိုးနဲ့၎င်း၏တပည့်ဖြစ်သူယာယီမှုဦးဖို့ကျော်တို့ကစစ်မှုထမ်းရဲ့ချင်းချောက်မှုအမျိုးမျိုးလှုပ်ဆောင်နေခြင်းကြောင့်ဖန်ခါကွင်းကျေးရွာအောက်စုရှိလူငယ်အများစုမှာမိသားစုလိုက်တခြားဒေသတွေသို့ထွက်ပြေးတိမ်းရှောင်နေရကြောင်းဒေသခံတွေကပြောပါတယ်။ပြောင်းဝရီတိုင်းတွင်ရှင်မြို့နယ်အများစုမှာစစ်ကောင်စီကအောက်ချုပ်ရည်မှုနဲ့အဖွဲ့ဝင်တွေက၎င်းတို့ရဲ့တာသမီတွေကို MSN 1 MSN 2 MSN 3 MSN 4 တို့မှာစစ်မှုထမ်းရန်ခြံလက်ထားပြီး၎င်းတို့နဲ့ပြည်လည်ခြင်းမရှိသူငွေကြေးမပြည့်စုံသူအများစုကိုသာစစ်မှုထမ်းဆောင်ရန်စီရင်များပေးသွင်းလေးရှိကြောင်းစုံစမ်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့ကျိုက်ထုံမှာ PDF နဲ့ဆက်သွယ်တည်ဦးစော့ဆဲပြီးမြို့နယ်ရဲတပ်ဖွဲ့မှုရှင်းနေအမျိုးသမီးပါဝင်၈ဦးကိုစစ်ကောင်စီဖမ်းဆီးမွန်ပြည်နယ်ကျိုက်ထုံမြို့နယ်မှာစစ်ကောင်စီကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုထောက်ပံ့တည်ဦးဆိုကပြီးခဲ့တဲ့ဇူလိုင်လနဲ့ဩဂုတ်လ၂လတာကာလအတွင်းမြို့နယ်ရဲတပ်ဖွဲ့မှုအပါအဝင်၈ဦးကိုဖမ်းဆီးခဲ့ကြောင်းသိရပါတယ်။စစ်ကောင်စီကကျိုက်ထုံမြို့နယ်မှာယခုဩဂုတ်လအတွင်းဖမ်းဆီးမှုတွေကိုပုံမှုလောက်ဆောင်ခဲ့ပြီးဩဂုတ်လဆက်ရှင်တွေကရှင်းနေတော့စပိန်ဩဂုတ်လ16ရက်နေ့ကကြိုက်ထုံမြို့နယ်ရဲတပ်ဖွဲ့မှရဲမှုစော်စော်ဩဂုတ်လ14ရက်နေ့ကရဲအုပ်ပြည်သူ့ရဲစုတို့ကိုဖမ်းဆီးခဲ့ကြောင်းသိရပါတယ်။ဖမ်းဆီးခံထားတဲ့ရှင်းနေတော်စပယ်ကရခိုင်ကတော်လိုင်းနဲ့ပတ်သက်တဲ့အမှုတွေကိုအမှုလိုက်ပေးမှုသူဖြစ်ကြောင်းလည်းကြိုက်ထုံဒေသခံတွေထံကနေသိရပါတယ်။စစ်ကောင်စီကပြီးခဲ့တဲ့ဇူလိုင်လအတွင်းကလည်းရဲတပ်ချက်ကြီးအောင်နိုင်ဦး၊ရင်ထိန်ရဲတပ်ချက်ဆိုရစာနေထိန်ရဲတပ်ချက်ဝနကျော်နေထိန်တို့ကိုဖမ်းဆီးစစ်ဆေးခဲ့ကြောင်းသိရပြီးအရက်သားတွေဖြစ်တဲ့ကိုစော်ထက်ချူ၊ကိုပိုင်တစ်တို့ကိုလည်းယခုဩဂုတ်လတွင် PDF နဲ့ဆက်သွယ်မှုရှိသည်ဟုဆိုကဖမ်းဆီးထားကြောင်းသိရပါတယ်စစ်ကောင်စီက၎င်းတို့ဖမ်းဆီးထားတဲ့သူတွေကိုကြိုက်တို့အခြေစိုက်တပ်မ44ဌာနချုပ်တွင်ခေါ်ဆောင်ကစစ်ဆင်းမှုတွေပြုလုပ်နေကြောင်းလည်းသိရပါတယ်ကြိုက်တို့မျိုးနယ်မှာပြီးခဲ့တဲ့ဇူလိုင်လအတွင်းကလည်းကြိုက်တို့မျိုးမှာရဲစခန်းမှာရဲနှံဦးဖြစ်တဲ့ရဲတပ်သားဝင်းထန်းနဲ့ရဲတပ်သားကြည်သားတထုံခရိုင်ရဲတပ်ဖွဲ့မှရဲတပ်သားကောင်းထက်ကျော်တို့ကိုကြိုက်တို့တော်လိုင်းအင်အားစုကဖမ်းဆီးခဲ့ကြောင်း၎င်း၏ထုတ်ပြန်ကြေညာသိရှိရပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့တက်ကောင်စီကနန်းစီရံဝန်ထမ်းတွေအားလုံးကို Digital ငွေကြေးစနစ်ဖြင့်လှစာပေးမည်။အင်တာနက်သုံးပြုနိုင်သောမြို့ကြီးများရှိနန်းစီရံဝန်ထမ်းတွေကိုစစ်ကောင်စီကယခုဩဂုတ်လမှစတင်က Digital ငွေကြေးစနစ်နဲ့ဝန်ထမ်းလှစာပေးမည်ဖြစ်ကြောင်းသိရပါတယ်။ရခိုင်ကစစ်ကောင်စီရဲ့အရာတန်းဝန်ထမ်းတွေကို Digital ငွေကြေးစနစ်ဖြစ်တဲ့ ATM ကတ်ထဲသို့လှစာထည့်ပေးခြင်းဖြစ်ပြီးယခုအခါငွေတန်းစစ်ဝန်ထမ်းတွေကိုပါကတ်စနစ်နဲ့လှစာပေးမည်ဖြစ်ကြောင်းနန်းစီရံဝန်ထမ်းတွေထံကနေသိရပါတယ်။ယခုအခါမှာနေပြည်တော်ပါဝင်ရန်ကုန်နဲ့မန္တလေးတိုင်းရှိဝန်ကြီးဌာန34ခုမှဝန်ထမ်းတွေကို Digital ငွေကြေးနဲ့လှစာပေးရန်ပုဂ္ဂလိကဘဏ်တွေနဲ့ငွေကြေးဝန်ဆောင်မှုကုမ္ပဏီတစ်တွေကိုလုပ်ပိုင်ခွင့်ချထားကြောင်းသိရပါတယ်။လရှိမှာတော်လည်တပ်ဖွဲ့ဝင်များတင်ပိုက်ထားတဲ့ဒေသများရှိနန်းစီတရားဝန်ထမ်းတွေကိုစစ်ကောင်စီကလောက်စာပေးခြင်းမရှိကြောင်းရခိုင်ပြည်နယ်ချင်းပညာရေးဝန်ထမ်းတအုပ်ထံကနေသိရပါဗျ။ထို့ပြင်တော်လည်တပ်များတင်ပိုက်ထားတဲ့မြို့နယ်တွေမှာစက်ငွေရှာပါနေပြီးပတ်စံထုတ်ခါအတွက်ရခိုင်တို့မြင့်မြင့်ပေးနေကြောင်းရင်းဒေသခံတွေထံကနေသိရပါဗျ။စစ်ကောင်စီရဲ့ဝန်ထမ်းတွေအတွက် Digital ငွေကြေးစနစ်အသုံးပြု၍လောက်စာပေးခြင်းအမှမြမစီပွားရေးဘဏ်၊ကံမောစာဘဏ်၊ UAB ဘဏ်၊ CB ဘဏ်၊အေယာဝတီဘဏ်၊မြောက်ဒီဘဏ်အင်းဝဘန်အာရှစိမ့်လက်မှုဖွင့်ပြရေးဘန်ရွှေဘန်မြမရှေးဆောင်ဘန်အယဝတီတောင်သူလက်သမားများဖွင့်ပြရေးဘန်နဲ့မြမနိုင်ငံသားတွေဘန်တွေပါဝင်ပါတယ်။ထို့ပြင်ငွေလဲငွေထုတ်လုပ်ငန်းအသစ်ဖြစ် Natural Link Pay Company ပါဝင်ပြီးတော့ Sico Pay Company Digital Money မြန်မာ Wave Money Universal Pay Internet Wallet မြန်မာ Company OK Dollar တို့ကစစ်ကောင်စီဝင်ကြီးဌာနရဲ့ပြည်နယ်တိုင်းလိုက် Digital ငွေကြေးဖြင့်လောက်စာပေးခြင်းမှုလုပ်ငန်းတွေရရှိကြောင်းသိရပါတယ်။စစ်ကောင်စီကတိုင်းနယ်ပြည်နယ်ရှိမြို့305မြို့ကိုအင်တာနက်နဲ့ဖုန်းဆက်သွယ်ရေးဖြတ်တောက်ထားကြောင်းမြန်မာအင်တာနက် project ထုတ်ပြန်ကြရသိရပါတယ်ရှင်။
နောက်ဆက်အပိကြအတွက်ထူပင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်